ကဘာကြီးတင်ကျင်းအေးချမ်းမှုပျက်စီးလာခြင်းနဲ့သူစစ်ပွဲအတွက်ပြင်ဆင်ထားရန်အတွက်တရုတ်တမလာရှင်ချင်းဖြင့်ကတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PRA ကိုမှားချခဲ့ကြောင်း Guardian သတင်းစာကရေးသားဖော်ပြထားပါသည်ရှီချင်းပင်ကစစ်ပွဲအတွက်ပြင်ဆင်ရမှာမိမိတို့စွမ်းရင်အားလုံးကိုအာရုံစိုက်ထားရန်တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PRA ကိုမှားချခဲ့တယ်လို့တရုတ်ကွန်မြူနစ်ပါတီအာဘော်တခုကိုကိုကာပြီး Guardian သတင်းစာကရေးသားဖော်ပြထားတာဖြစ်ပါတယ်။မကြာတိတ်ခင်ကပါတီရဲ့ထိတ်ဆုံးခေါင်းဆောင်တတိယတပ်တန်းကိုရယူခဲ့တဲ့ရှီရဲ့ဓာတ်ပုံများကိုနိုဝင်ဘာလ9ရက်နေ့ထုတ် People Daily သတင်းစာရှင်းပြနေဖို့မှာဖော်ပြထားပါတယ်။အဆိုအပုံထဲမှာစစ်ဘက်ကုတ်ကဲရေးဌာနတခုတို့ရှီချင်းပင်ရောက်ရှိစဉ် PRA တပ်မတော် Uniform ကိုဝတ်ဆင်ထားပါတယ်။စစ်ပွဲအတွက်ပြင်ဆင်တဲ့အခါစေရေးလေးချင်းမှုကိုအကောင့်ဆရာမှဖြစ်ကြောင်းဝေကုတ်ဆောက်ဝိုင်းပေါ်ရှိအန်နယ်များတဲ့မုံတိုင်းများကိုယူဆိုက်ကြရမှာဖြစ်ကြောင်းရှီကမကြတဲ့ပြင်ကပါတီညီလာခံကွန်ကရစ်မှာတတိပေးခဲ့ပါတယ်။တိုက်ခိုက်ခြင်းတွေရဲဘော်တို့ရဲ့စွမ်းရင်အားလုံးကိုအာရုံစိုက်ကြစေလိုပါတယ်။တိုက်ပွဲဝင်ကိုအားလုံးခွန်ဆိုင်လုပ်ဆောင်ပြီးအနိုင်ယူဖို့ရဲဘော်တို့ရဲ့စွမ်းရည်တွေကိုမြင့်တင်ကြရပါမယ်လို့သူကတိုက်တွန်းမှာကြားခဲ့ပါတယ်။တရုတ်ကတင်ငိန်တော်လဲမတေချာမီရတဲ့လုံခြုံရေးအခြေအနေအောက်တွေရှိနေတာကြောင့် PRA အနေနဲ့တိုင်းပြည်အချုပ်အခြာအာဏာနဲ့အမျိုးသားလုံခြုံရေးကိုပြတ်သားစွာကာကွယ်သွားရမယ်လို့သူကဆက်လက်မှာကြားခဲ့ပါတယ်။2013ခုနှစ်မှာလဲအလားတူစည်ပင်စင်ဖို့အာရုံစိုက်ကြရန် PRA တပ်ကိုရှီကအမိတ်ပေးခဲ့ဦးပါတယ်။တော့ရှီက2018ခုနှစ်နဲ့မကြာသေးခင်ကပြောခဲ့တဲ့မိကုံးများပါတော့ပုံမှန်အတိတာစွာတိုက်တွန်းမှာကြားခဲ့ကြောင်းနိုင်ငံရေးလေးလံသုံးသပ်သူများကပြောကြပါတယ်။2016ခုနှစ်မှာ PRA စစ်ဘက်ကုတ်ကဲရေးဌာနကိုတွားရောက်စစ်ဆေးစဉ်ကလည်းတိုက်ခိုက်ရေးစွမ်းရည်မှာတစ္ဆာရှိရှိတတိရှိရှိဖြင့်ရဲဝံစွန့်စားစွာဖြင့်အနိုင်ယူစွမ်းရှိကြရန် PRA တပ်အရာရှိများကိုရှီကမှာကြားခဲ့ဦးပါတယ်။သူကအမေရိကန်နဲ့ထိုင်ဝမ်ကိုတရင်ချက်လက်ပေးပို့နေတာဖြစ်တယ်။တရုတ်စစ်ရင်အားဟာအမေရိကန်နဲ့တန်းတူမဟုတ်သေးပေမဲ့ရှီရဲ့ဆုံးမဲ့ချက်ဟာစင်ကြီးလုံးတရားတွက်ချက်ပေါ်မှာအမြဲတမ်းခြေခံထားတာမဟုတ်ပါဘူးလို့ဝါရှင်တန်အခြေစိုက် Jamestown Foundation မှာဝိုင်းပညာရှင်တို့ဖြစ်သူ Willie Lang ကတုံ့တက်ပြခဲ့ပါတယ်။